ကဘာဦးကျန်းကိုအသက်ဖြစ်လေ့လာခြင်းဝင်ငါချက်14ကိုအပိုင်း2ပိုင်းခွဲ၍တင်ဆက်သွားမှာဖြစ်ပါသည်ယခုအပိုင်း1ကိုတင်ဆက်မှာဖြစ်ပါသည်အပင်2ပင်နှင့်လွန်ခဲ့သောဝင်ငါချက်တွင်ကောင်းမကောင်းတည်ကျွမ်းရာအပင်သည်စာရန်ကိုပုံဆောင်ပြီးသူထံတွင်တည်ခြင်း၏တကူဘုရားသခင်ထံမှဝေးကားသောအရာအလုံး၏ပါဝင်သောအကြောင်းအရာဇာတိနှင့်တည်ခြင်းနှစ်ခုစလုံး၏ရလက်တို့ရှိကြောင်းမြင်တွေ့ခဲ့ပြီးဖြစ်ပါသည်ယခုတွင်ကျွန်တော်တို့သည်ဤအပင်၏အလေးအလာသည်မြည်သည့်အရာဖြစ်ကြောင်းကိုမြင်တွေ့ရမည်ဖြစ်သည်၎င်း၏အလေးအလာမိခုံမှုကင်းမဲ့စီရန်အကယ်၍ကျွန်တော်တို့သည်အသက်ပင်၏အလေးအလာကိုသိလို့သည်ဆိုလျှင်ဒီကျွမ်းရာအပင်၏အလေးအလာကိုလည်းသိမည်ဖြစ်သည်အဘဲကြောင့်ဆိုသောယင်းသည်အသက်ပင်၏အလေးအလာနှင့်ဆန့်ကျင်ဘက်ဖြစ်သောကြောင့်ဖြစ်ပါသည်အသက်ပင်၏အလေးအလာသည်မိခိုခြင်းအလေးအလာဖြစ်ပြီးဒီကျွမ်းရာအပင်၏အလေးအလာသည်လွတ်လပ်မှုဖြစ်ပါသည်သခင်ဘုရားထံသို့မိခို၍လှုပ်ဆောင်သောအရာမှန်သမျှသည်အသက်ပင်၏အလေးအလာဖြစ်သည်သခင်ဘုရားထံသို့မိခိုမှုကင်းမဲ့စွာလှုပ်ဆောင်သောအရာမှန်သမျှသည်ဒီကျွမ်းရာအပင်၏အလေးအလာဖြစ်ပါသည်လူတိုင်းသည်လွတ်လပ်မှုကိုလိုချင်ကြပါသည်သို့တော်လည်းကျွန်တော်တို့သည်သခင်ဘုရား၌ဘယ်သောအခါမှလွတ်လပ်မှုမရှိသင့်ပါဝိညာဉ်ရေးဆိုင်ရာတွင်လွတ်လပ်မှု၏အတိတ်ပဲမှာတည်ခြင်းဖြစ်ပါသည်အကယ်၍ကျွန်တော်တို့သည်လွတ်လပ်မှုရှိလာပြီဆိုလျှင်ကျွန်တော်တို့သည်မိမိကိုယ်ကိုတတ်နေခြင်းမည်ဖြစ်ပါသည်ကျွန်တော်တို့သည်သခင်ဘုရားထံသို့မိကိုယ်မှုမရှိခြင်းဆိုသည်မှာကျွန်တော်တို့သည်သခင်ဘုရားထံမှမိမိတို့ကိုယ်ကိုခွဲခြားရန်အတားအဆီးတစ်ခုရှိနေခြင်းဖြစ်ပါသည်ဝိညာဉ်ရေးရာတွင်တင့်ကိုယ်တင်ကျွမ်းကျင်သူပညာရှိဖြစ်ပြီဟုမထင်ပါနှင့်မိမြပင်ရှိလျားသောလျှက်စစ်တက်ဆင်ထားစေကမူယင်းသည်အတားအဆီးမရှိဘဲတက်ဆင်ခြင်းရှိရန်လိုအပ်နေပါသည်၎င်းသည်ဝိညာဉ်ရေးရာနယ်ပယ်တွင်လည်းအတူတူပင်ဖြစ်ပါသည်ကျွန်ုပ်သည်ခရစ်တော်၌တွေ့ကြုံခံစားခြင်းများစွာရှိနေပါပြီကျွန်ုပ်သည်ဝိညာဉ်ကိုလေ့ကျင့်လာခဲ့သည်မှာနှစ်ပေါင်းတော်ကြာခဲ့ပါပြီကျွန်ုပ်သည်ထိုအရာကိုဆက်လက်လှုပ်ဆောင်ရန်မလိုအပ်တော့ပါဟု၍ဘယ်သောအခါမှမပြောပါနှင့်ကျွန်ုပ်တို့သည်ဤကဲ့သို့သောစိတ်သဘောထားကိုဘယ်သောအခါမှမမွေးစားထားသင့်ပေကျွန်ုပ်တို့သည်သခင်ဘုရားပေါ်တွင်အဆက်မပြတ်မိခိုထားရန်လိုအပ်ပါသည်အသက်ရှင်သောသခင်ဘုရား၏အထံတော်မှမိခိုမှုကင်းမဲ့မသွားပါစေနှင့်တစ်စက္ကန့်မျှမိခိုမှုကင်းမဲ့ခြင်းသည်ပင်တေခြင်းကိုဖြစ်ပေါ်စေသည်အလေးအလာနှစ်ခုကိုတည်နာလဲခြင်းအသက်ပင်၏အလေးအလာနှင့်ကောင်းမကောင်းတည်ကျွမ်းရာပင်၏အလေးအလာတို့ကိုတမန်ကျမ်းစာတစ်လျှောက်လုံးတွင်တွေ့မြင်ရပါသည်တမန်ကျမ်းစာထဲတွင်ရှိသောအနှုတ်လက္ခဏာဆောင်သောအရာအလုံးသည်ကောင်းမကောင်းတည်ကျွမ်းရာပင်၏လမ်းကြောင်းပေါ်တွင်ရှိပြီးအပေါင်းလက္ခဏာဆောင်သောအရာအလုံးသည်အသက်ပင်၏လမ်းကြောင်းပေါ်တွင်ရှိပါသည်ပထမလမ်းကြောင်းသည်တည်ကျွမ်းရာပင်၏လမ်းကြောင်းဖြစ်ပြီးဒုတိယလမ်းကြောင်းကိုအသက်၏လမ်းကြောင်းဖြစ်သည်ဟုကျွန်တော်ခေါ်ဆိုလိုပါသည်အကယ်၍ကျွန်တော်တို့သည်ဤလမ်းကြောင်းနှစ်ခုကိုလေ့လာမည်ဆိုပါကယင်းတို့သည်ကျွန်တော်တို့အားတမန်ကျမ်းစာတစ်ခုလုံးအထက်သို့ခေါ်ဆောင်သွားပေလိမ့်မည်ပထမအနေဖြင့်လူသည်တည်ကျွမ်းရာအပင်၏အသီးကိုစားရန်တိုက်တွန်းခံခဲ့ရသည်ရလက်အနေဖြင့်လူသည်ကြဆင်းခဲ့သည်ကြဆင်းသောလူမှဆင်းသက်လာသောသူများသည်ဘုရားသခင်အပေါ်တွင်မိကိုချင်းလုံးလုံးမရှိခဲ့ကြပေသူတို့သည်သူတို့၏အသိပညာများအပေါ်တွင်မိကိုခဲ့ကြသည်တင်ကျက်စွာပြောဆိုရလျင်အသက်၏လမ်းကြောင်းသည်ကြဆင်းပြီးရွေးနှုတ်ခံခဲ့ရသောအာရန်နှင့်အစပြုခဲ့ပါသည်ယင်းသည်အာဗေလနောဤအာဗြဟံဣဆက်ယာကုပ်နှင့်များစွာသောဣသရေလလူများမှတဆင့်ဆက်လက်၍သွားခဲ့ပါသည်ဤအသက်၏လမ်းကြောင်းပေါ်တွင်နောဤတဲအာဗြဟံဤတဲတော်နှင့်ဗိမာန်တော်တို့ရှိကြသည်တည်ကျွမ်းရာ၏လမ်းကြောင်းသည်ဂါဣနာနှင့်အစပြု၍မကောင်းသောသူများဖြင့်ဆက်လက်၍သွားနေခဲ့ပါသည်တည်ကျွမ်းရာ၏လမ်းကြောင်းပေါ်တွင်အင်းအောင်မြို့ဘာဘူးလုံရဲတိုက်တောတုံဖာရော၏တံပိုးထားသောနေရာနှင့်အသက်၏လမ်းကြောင်းပေါ်တွင်ရှိသောအရာများကိုဆွဲဆောင်တတ်သည့်ဘာဘူးလုံတို့ဖြစ်ကြပါသည်ဓမ္မတိကျမ်းတွင်တူညီသောလမ်းကြောင်းတစ်ခုရှိပါသည်ဓမ္မဟောင်းနှင့်ပညတ်တရားနှစ်ခုစလုံးသည်မူလအစတွင်အသက်၏လမ်းကြောင်းပေါ်တွင်ရှိခဲ့တော်လဲ
ကျူပါသာရေးသမားများသည်ထိုအရာများကိုအတိတ်သက်အနေဖြင့်သာပြုမှုခဲ့ခြင်းအပြင်ထိုအရာများကိုတိကျွမ်းရာ၏လမ်းကြောင်းပေါ်တွင်ထားရှိခဲ့ပါသည်ပါရိရှဲများသည်ဓမ္မဟောင်းကျမ်းအားတိကျွမ်းရာ၏နီလန်း၌အသုံးပြုခဲ့ပါသည်သခင်ယေရှုကြွလာသောအချိန်တွင်ဘာသာရေးခေါင်းဆောင်များသည်တိကျွမ်းရာ၏လမ်းကြောင်းတွင်ရှိခဲ့ကြသည်သခင်ယေရှုကိုယ်တော်တိုင်သည်သာလျှင်အသက်၏လမ်းကြောင်းတွင်ရှိခဲ့သည်ထို့နောက်ကိုယ်တော်သည်သူ၏တပည့်တော်များအားအသက်၏လမ်းကြောင်းသို့ခေါ်ဆောင်ခဲ့သည်ပင်တေကုတ်တင်နေ့တွင်ကိုယ်တော်၏တပည့်တော်များသည်လူများစွာအားအသက်၏လမ်းကြောင်းသို့ခေါ်ဆောင်ခဲ့ကြသည်ထို့ကြောင့်ထိုအချိန်တွင်ကျူဘာသာတရားသည်တိကျွမ်းရာ၏လမ်းကြောင်းပေါ်တွင်ရှိခဲ့ပြီးအသင်းတော်သည်အသက်၏လမ်းကြောင်းပေါ်တွင်ရှိခဲ့ပါသည်သို့တော်လည်းတိတ်မချခင်အချိန်တွင်အသင်းတော်သည်ကျဆင်းသွားခဲ့ကအသက်ရှင်သောခရစ်တော်ထံမှတည်နေသောကျမ်းစာအသည့်ပညာသို့ကျဆင်းသွားခဲ့ပြီးခရစ်ယာန်လောကဖြစ်လာခဲ့သည်အသင်းတော်သည်အသက်၏လမ်းကြောင်းပေါ်တွင်ဖြစ်တော်လဲခရစ်ယာန်လောကသည်တည်ကျွမ်းရာ၏လမ်းကြောင်းပေါ်တွင်ဖြစ်ပါသည်ဗျာဒိတ်ဆက်ခွင်၌နောက်ဆုံးတွင်ခရစ်ယာန်လောကသည်ကြီးမားသောဘာသာရေးဘာဘူးလိုမျိုးကြီးဖြစ်လာမည်ဖြစ်ကြောင်းပြောဆိုထားပြီးလောက၏နိစနစ်များကိုကြီးမားသောနိုင်ငံရေးဘာဘူးလိုမျိုးကြီးအထက်တွင်အဆုံးသတ်လိမ့်မည်ဖြစ်သည်ကြီးမားသောဘာဘူးလိုမျိုးကြီးတွင်ဘာသာရေးတွင်ပြင်းနှင့်နိုင်ငံရေးတွင်ပြင်းဟု၍ပုံပန်းတွင်ပြင်းနှစ်ခုရှိပါသည်မိသည့်ပုံပန်းတွင်ပြင်းများပင်ဖြစ်နေစေကမူကြီးမားသောဘာဘူးလိုမျိုးကြီးသည်တည်ကျွမ်းရာလမ်းကြောင်း၏အဆုံးသတ်ဖြစ်ပေလိမ့်မည်ရာစုနှစ်များတစ်လျှောက်ခရစ်ယာန်များအထဲတွင်ရှိသောအောင်မြင်သူများသည်မြည်သည့်အချိန်ခါတွင်ဖြစ်စေအသက်၏လမ်းကြောင်းထံမှတည်ကျွမ်းရာ၏လမ်းကြောင်းပေါ်သို့ပြောင်းလဲသွားမည်မဟုတ်ပေသူတို့သည်အဆုံးစွန်သောပန်းတိုင်ဖြစ်သည့်ယေရုရှလင်မြို့သည်ဖြစ်သည့်နောက်ဆုံးအချိန်ရောက်သည့်အထိအသက်၏လမ်းကြောင်းပေါ်တွင်ကျန်ရှိနေမည်ဖြစ်သည်ကြီးမားသောဘာဘူးလုံမြို့ကြီးနှင့်ဘုရားသခင်ထံမှမဟုတ်သောအရာအလုံးသည်မိအားဖြင့်ဖယ်ရှားခံရမည်ဖြစ်ကာမိရဲ့အထဲသို့ချပစ်ခြင်းခံရမည်ဖြစ်သည်ခေတ်ကာလများတစ်လျှောက်၌တမန်ကျမ်းစာထဲတွင်ရှိသောအပေါင်းလက္ခဏာအရာများအလုံးသည်အသက်မြင့်ရည်၏စီစဉ်ခြင်းအဖြစ်ယေရုရှလင်မြို့သည်အထဲသို့တည်ဆောင်ခြင်းခံရမည်ဖြစ်သည်မိအန်၏ဆန့်ကျင်ဘက်သည်ရေများစစ်စစ်နေသောယေရုရှလင်မြို့သည်ဖြစ်လိမ့်မည်ဖြစ်သည်တမန်ကျမ်းစာ၏အဆုံးတွင်ကျွန်တော်တို့သည်မိအန်နှင့်မြို့တော်တစ်ခုကိုမြင်ရပါသည်မိအန်သည်တည်ကျွမ်းရာလမ်းကြောင်း၏အဆုံးစွန်ပြည့်မြောက်ပြည့်စုံခြင်းဖြစ်သည့်ဆာလောင်မှုကိုဖြစ်စေသောမိအန်ဖြစ်ပြီးမြို့တော်သည်အသက်လမ်းကြောင်း၏ပြည့်မြောက်ပြည့်စုံခြင်းဖြစ်သည့်ဆာလောင်မှုကိုပြပြောက်စေသောရည်ဖြစ်သည်ထို့ကြောင့်ဗျာဒိတ်ကျမ်း၏နောက်ဆုံးအပိုင်းတွင်တည်ကျွမ်းရာအပေနှင့်အသက်ပင်၏အစေတို့ကိုရိတ်သိမ်းခြင်းအဖြစ်ကျွန်တော်တို့တွေ့မြင်ရပါသည်တည်ခြင်းသည်ကောင်းသောအရာများစွာ၏အောက်တွင်ကျွန်တော်တို့ဘက်မှအကောင်းဆုံးသောရည်ရွယ်ချက်များ၏နောက်ွယ်၌ပင်လေပုံကွယ်နေနိုင်ပါသည်များစွာသောချစ်ဖွယ်ခရစ်ယာန်များသည်အခြားသူများပေါ်တွင်ရှိသောကောင်းမွန်သည့်ရည်ရွယ်ချက်များအဖြစ်တပ်ဖြတ်ခြင်းခံခဲ့ရကြပါသည်တင်းရည်ရွယ်ချက်သည်အလွန်ပင်ကောင်းမွန်နေနိုင်တော်လဲတည်ခြင်းဖြစ်သောစာရန်သည်ထိုအရာ၏နောက်ွယ်တွင်ပုံနေနိုင်ပါသည်ဆိုးညစ်သောအရာများ၏နောက်ွယ်တွင်တည်ခြင်းသည်ပုံအောင်နေကြောင်းကိုအလုံးသိကြပါသည်ဘုရားကြောင့်ကံများသို့တက်ရောက်ခြင်းသည်ကောင်းမွန်လာပြီးလောင်းကစားယုံသွားခြင်းတို့ထက်ပို၍ကောင်းမွန်ပါသည်သို့တော်လည်းတည်ခြင်းသည်နေရာနှစ်ခုစလုံးတွင်တွေ့ရပါသည်ကွာခြားချက်မှာတွင်ပြင်ထင်ရှားမှုဖြစ်ပြီးစစ်မှန်ခြင်း၌မဟုတ်ပါတည်ခြင်းသည်ကောင်းသောအရာနှင့်ဆိုးသောအရာနှစ်ခုလုံး၌တည်ရှိကာထင်ရှားနေပါသည်တည်ခြင်းသည်လိမ္မာပါနက်လာသည်ယခုတွင်ကျွန်တော်တို့သည်ညီသည့်လမ်းကြောင်းပေါ်တွင်ရှိနေရမည်ဖြစ်ကြောင်းသိကြပြီးဖြစ်သည်ကျွန်တော်တို့သည်အသက်ပင်လမ်းကြောင်းကိုယူဆောင်ရမည်ဖြစ်သည်ထပ်ဆင့်ပြောဆိုသောစကားယောဟန်ခရစ်ဝင်ကျမ်းမှအပင်နှပင်အကြောင်းကိုကျွန်တော်သည်ထပ်တိုးရဲ့ဝင်ငှလိုပါသည်ယောဟန်ခရစ်ဝင်ကျမ်းသည်အသက်၏စာဆောင်ဖြစ်ပါသည်ဤဧဝံဂေလိစာဆောင်တွင်လူသားများ၏အကြောင်းကိစ္စများစွာအားသခင်ဖျားထံသို့ယူဆောင်လာခဲ့ကြသည်ထိုအကြောင်းအရာများအလုံးနီးပါးသည်ဘာသာရေးတွင်တင်ခြင်းသို့မဟုတ်မှန်ခြင်းမမှန်ခြင်းကဲ့သို့သောမေးခွန်းများဖြစ်သည်သ
ခင်ရှုသည်မြည်သည့်အကြောင်းအရာတွင်မျှမှန်သည်သို့မဟုတ်မှားသည်ဟု၍ပြန်မပြောခဲ့ကြောင်းကျွန်တော်တို့မြင်တွေ့နိုင်ပါသည်ရှမာရိမိန်းမသည်သခင်ယေရှုအားစစ်မှန်သောကိုယ်ွယ်ရာနေရာနှင့်ဆက်လင်း၍ရှမာရိတောင်ပေါ်မှလားသို့မဟုတ်ယေရုရှလင်မြို့မှလားဟုမေးမြန်းခဲ့သည်သခင်ဘုရားကဤသည်မှာမှန်ကန်သောနေရာနှင့်မှားယွင်းသောနေရာတို့၏အကြောင်းအရာမဟုတ်ဘဲဝိညာဉ်၏အကြောင်းအရာဖြစ်ကြောင်းပြန်ဖြေခဲ့သည်မှန်သည်သို့မဟုတ်မှားသည်ဟုသည့်အဖြေနှင့်ပတ်သက်၍စဉ်းစားခြင်းသည်ကောင်းမကောင်းသိကျွမ်းရာအပေနှင့်ပါဝင်ပတ်သက်ခြင်းဖြစ်သည်သခင်ဘုရားကဘုရားသခင်သည်ဝိညာဉ်တော်ဖြစ်တော်မူ၏ကျွန်တော်တို့သည်ကိုရောအားတစုံတစ်ခုသောနေရာတွင်ဝတ်ပြုကိုးကွယ်ရန်မဟုတ်ဘဲကျွန်တော်တို့၏ဝိညာဉ်၌ကိုးကွယ်ရမည်အကြောင်းပြောခဲ့ပါသည်ဝိညာဉ်တော်ဘုရားသည်အသက်ဖြစ်၍ကျွန်တော်တို့သည်ကိုရောအားအသက်ရှင်သောယင်များအဖြစ်ကျွန်တော်တို့၏ဝိညာဉ်အထက်၌လက်ခံရရှိသောကြောင့်ဤဝတ်ပြုခြင်းသည်အသက်ပင်အလေးလာတိုင်းပင်ဖြစ်သည်တနေ့တွင်သခင်ဖျားသည်မွေးရပါမျက်စိကန်းသောလူတစ်ယောက်ကိုတွေ့လေသည်တပည့်တော်များသည်ဇာတိ၏ရမိုးခြင်းအောက်တွင်ရှိပြီးဘာသာရဲ့အတွေ့အခေါ်များဖြင့်ဤသူသည်မျက်စိကန်းခြင်းမှာအဘယ်သူအပြစ်ကြောင့်နီကိုယ်အပြစ်ကြောင့်ကန်းသလောမိဘအပြစ်ကြောင့်ကန်းသလောဟုသခင်ဖျားအားမေးလျှောက်ကြလေသည်သခင်ဖျား၏အဖြေကိုနားထောင်ကြည့်ပါထို့သောမွေးဖွားလာသည်မှာကိုယ်အပြစ်ကြောင့်မဟုတ်မိဘအပြစ်ကြောင့်လည်းမဟုတ်ဘုရားသခင်အမှုတော်ကိုသူ၌ထင်ရှားစေမည်အကြောင်းဒီဤသည်မှာသခင်ဘုရားပြန်လည်ဖြေကြားခြင်း၏ပုံသက်သည်ဖြစ်ပါသည်လူများသည်ကောင်းမကောင်းသိကျွမ်းရာအပင်၏အတိများဖြစ်ကြသောမှန်သည်သို့မဟုတ်မှားသည်ဟုတ်သည်သို့မဟုတ်ဘူးစသည့်အတိုင်းအမြဲတမ်းဆင်ခြင်သုံးသပ်ကြပါသည်သို့သောသခင်ယေရှုသည်ဘုရားသခင်ကိုယ်တော်တိုင်ဖြစ်သောအသက်ပင်ထံသို့လူများကိုပြန်လည်ခေါ်ဆောင်နေပါသည်နီကောဒင်သည်သခင်ဘုရားထံသို့ဘာသာရေးဆိုင်ရာနည်းလမ်း၌ချဉ်းကပ်လာသောအခါသခင်ယေရှုကသူသည်ဘုရားဆိုင်ရာအသက်နှင့်အတူပြန်လည်မွေးဖွားရန်လိုအပ်ကြောင်းဖြေကြားခဲ့ပါသည်ယင်းသည်အသိဉာဏ်ထဲသို့ပညာထည့်သွင်းခြင်းကဲ့သို့သောသွန်သင်ခြင်းအကြောင်းအရာမဟုတ်ပဲယင်းသည်ဝိညာဉ်ထဲသို့ဘုရားဆိုင်ရာအသက်ဝင်ရောက်ခြင်းအကြောင်းအရာဖြစ်သောအသစ်တစ်ဖန်မွေးဖွားခြင်းအကြောင်းအရာဖြစ်ပါသည်သခင်ဘုရားသည်သူ၏တပည့်တော်များအားမှန်သည်သို့မဟုတ်မှားသည်ဟုတ်သည်သို့မဟုတ်ဘူးစသည်မှမိမိတို့ကိုယ်ကိုထွက်လာနိုင်စေရန်ဆိုလိုသည်မှာကောင်းမကောင်းသိကျွမ်းရာအပင်ကိုစွန့်ပယ်၍အသက်ထံသို့အပြည့်အဝဖြင့်လာရောက်ရန်သင်ကြားပေးခဲ့ပါသည်အသက်သည်ဘုရားသခင်ကိုယ်တော်တိုင်ဖြစ်ပါသည်အခြားသောအရာတစ်ခုကိုအခန်းကြီးရှိသခင်ဘုရားထံသို့ခေါ်ဆောင်လာသောအပြည့်ရှိသောမိန်းမတစ်ယောက်တွင်တွေ့နိုင်ပါသည်ဤမိန်းမသည်မှားယွင်းခြင်းအမှုကိုပြုနေစဉ်တွင်ခေါ်ဆောင်ခံရခြင်းဖြစ်သည်ဖာရိရှဲများကသခင်ယေရှုအားမောရှေသည်ထိုကဲ့သို့သောမိန်းမအားကြောက်ခဲဖြစ်ဖြစ်ရန်ပညတ်ခဲ့ကြောင်းပြောခဲ့ပါသည်ထို့နောက်တွင်သူတို့သည်ကိုရောသည်အဘယ်သို့မိန့်တော်မူမည်နည်းဟုသခင်ဘုရားအားမေးမြန်းခဲ့ကြပါသည်သူတို့သည်သခင်ဘုရားအားဟုတ်သည်သို့မဟုတ်ဘူးဟု၍အဖြေတစ်ခုခုပေးရန်တွန်းအားပေးခဲ့တော်လဲကိုရောသည်ထိုနည်းလမ်းဖြင့်မတုံ့ပြန်ခဲ့ပါကိုရောကသင်တို့တွင်အပြစ်ကင်းသောသူသည်ရှေးဥစွာကြောက်ခဲနှင့်ပြစ်စေဟုမိန့်တော်မူခဲ့သည်ဤသည်မှာမြည်သို့ဆိုလိုပါသည်ဆိုလိုသည်မှာဤစัจ java လာတစ်ခုလုံးတွင်ဘုရားသခင်တပါးတည်းသာလျှင်အပြစ်မရှိသောသူဖြစ်ကြောင်းသခင်ဘုရားသည်သူတို့ကိုဘုရားသခင်ထံသို့ပြညွှန်နေခြင်းဖြစ်သည်ဖာရိရှဲများသည်သခင်ဘုရား၏အဖြစ်ကြောင့်တိတ်ဆိတ်သွားကြပါသည်ထို့နောက်တွင်သခင်ဘုရားသည်မိန်းမအားငါသည်လည်းတင်း၏အမှုကိုမစီရင်သွားလောနောက်တစ်ဖန်အပြစ်မပြုနှင့်ဟုပြောခဲ့ပါသည်ဤအကြောင်းအရာကယင်းသည်ပညတ်တရားသို့မဟုတ်အသိပညာ၏အကြောင်းအရာမဟုတ်ပဲအသက်ရှင်တော်မူသောဘုရားသခင်ကိုထိတွေ့ခြင်းအကြောင်းအရာလုံးလုံးဖြစ်ကြောင်းဖော်ပြပါသည်အသက်သည်မြည်သည့်အရာနည်းအသက်သည်ဘုရားသခင်ကိုယ်တော်တိုင်ဖြစ်သည်အသက်၏အလေးလာသည့်အဘယ်နည်းအသက်၏အလေးလာသည့်အရာခတ်သိမ်းတွင်ဘုရားသခင်အပေါ်တွင်မိကိုအားကိုးခြင်းဖြစ်သည်တင်သည်ဘုရားသခင်အပေါ်တွင်မိကိုသည်ဆိုပါကအရာခတ်သိမ်းသည်အသက်ဖြစ်သည်ဤတွင်ကဘာဦးကျမ်းကိုအသက်ဖြစ်လေ့လာခြင်းဝင်ငါချက်14
အပိုင်းတိတ်ကိုတင်ဆက်ပြီးဖြစ်ပါသည်ဤနှုတ်ကပတ်တော်ကိုနားဆင်နေကြသောတန်ရှင်းသူများအခြားညီကိုညီမများထံသို့ပြန်လည်ဝင်မြပေးဖို့တိုက်တွန်းနှိုးဆော်အပ်ပါသည်